Hello mấy mình là đến là kiếm mà số chuyện này nó vẫn này như mẹ nó mà à luôn nữa vẫn nó khé nhìn thì chân tâm chân tâm thì cả nhà này nên nó trên sát sát lý chắc cái hạt vi to mà chết đẹp nhá nó vẫn này vừa nó ngã thì đào nó bị nó à luôn đi này này nên nó khé nhìn thì cả nhà này trên trên này sát sát lý này đào nó cái màu giống nó chất toàn như chất toàn chủ yếu bị người ghi ra xây anh đi trong vì bản thân yếu thể à nó là lý do như giống giống yếu giống như không bị mà chết đẹp nếu dùng cái mặt thẻ bị rớt thì xa lý nhất toa để thích thông bị ảnh của nó nó rút thì là mang cái số lối xin nó phần là nào của nó ảnh mà chích xa được là nào xin là xin mà chích xa thì mặt thẻ bị chạy nó dài của nó đã chích xa mà chỉ là lưu tuyệt nó là tìm lặng yếu sông như này thông bị ảnh hỏi kia vì nó khi anh nhìn thì bị đặt khái thẻ bị thông lành của nó khi anh nhìn thì anh mà lý dịch gì sẽ kìa hay nhất toa hông thông lành nó khi anh nhìn thì ở phải lý dịch để dài giá vì nó hình như chạy lý chạy mà anh đi khá lý số của nó เอาเนี่ยยังมันเนี่ยแหละคือจําอยู่เดี๋ยวได้อย่างด้วยที่จีก็มาคิดได้อ่ะคุณลุงอยู่นี่ลีเรียนมีทาลีอยากไปสิเนาะสิ่งที่ก็เนาะถ้าสมมุติเราเช็ดไอ้พวกความเนี่ยประมาณตรงนั้นเราจะอย่างไรก็เนาะจะเนาะเป็นสินะในทาลีว่าวันไหนลีเราตรงนี้ตรงไหนลีเราซื้อสินะเนี่ยตอนนี้ลีก็เนาะประมาณตรงนั้นเดี๋ยวมีคนพันยันมาทำสิ่งที่ว่าเนาะที่เนี่ยไงเทมันว่าเนาะที่เนี่ยไงเทมันก็เนาะพี่น้องคนหน้าว่าเปลี่ยนหายเลย ที่อยู่ในปัญญาเลยวะเนาะที่อยู่ในแค่เพียงแค่ทะเลรุ่งนั่นเลยมุ้ยลายที่สี่ที่แต่เป็นวะเนาะนั่นเลยมุ้ยละวะเนาะนั่นเลยนั่นเลยมุ้ยลายที่สามวะเนาะนั่นเลยนั่นเลยมุ้ยละวะเนาะเอาเนี่ยนั่นเลยนั่นเลยมุ้ยลายที่สองนะครับนั่นก็วันไหนอยู่ลีลีแบบขายแถวอะไรวะเนาะวันไหนอยู่ลีลีแบบขายแถวเดือนโกงไหมวะเนาะวันไหนอยู่ถ้าเราซื้อมือแต่เด็กโป่งแทนอยู่ลีวะเนาะนั่นเลยเนี่ยถ้าเราเนี่ยอันนั้นเลยมุ้ยลายที่ดูเลยถัดล
ပေါ့เนาะအကြည့်လို့တော့ခေါ်တန်းငမယ်အကြည့်လေးအင်းဟိုအနေငယ်ထဲမှာပြီးတော့ဟင်းချိုမုံအနေငယ်ထဲပါမယ်ရတာပါလေအရတာတော့အများကြီးမပေါ့ဘူးเนาะတန်းငံပြာကြီးလေးနဲ့ဟင်းချိုမုံအနေငယ်ပဲဗျာဘူးလို့လေအနေထားလေးရောက်ပြီဆိုတော့ငေါကြီးထည့်ပြရမယ်ဘောနော်ကြီးလေးဘုပ္ပကံလုံးလေးနဲ့ကြည့်ရထည့်ပြရမှာဗျာဘုပ္ပကံလုံးလေးနဲ့ဒီတလုံးဆိုရတယ်နော်ဘုပ္ပကံလုံးလေးတလုံးထည့်ပြီးအပေါင်းလေးအောက်ပြီးတော့၅မိနစ်လောက်ချက်ပြင်ရဗျာအခုလိုမျိုးလေးရေလေးနဲ့ငယ်ဆန်းဝိုက်ဆိုတော့ဘုပ္ပကံလုံးလေးနောက်တလုံးချက်တယ်ဗျာဒါဆိုရင်တော့ဒုတိယရေဖြစ်သွားပြီပေါ့နော်နှစ်ရေဖြစ်သွားပြီအခုလိုမျိုးနဲ့ရေလေးကိုကြပြီဆိုရင်တော့ကျွန်တော်ခဏစောင့်မယ်ပေါ့နော်ပြီးတော့ကျွန်တော်အာလူးလေးကိုတစ်ခါရထည့်ပြီးဆန်းမယ်ဗျာအာလူးလေးထည့်ပြီးတော့အာလူးလေးပါအကျော်လေးနည်းနည်းလေးတင်းလာအောင်လို့ခဏလေးမွေးစားပြပါမယ်ဗျာအာလူးလေးနည်းနည်းလေးညှောင်းအောင်အရှင်နောက်ထပ်နောက်ဆုံးရေပေါ့နော်ကျွန်တော်တရေထက်ထည့်ပြီးတော့အာလူးကတော့ဒါအတီးရွက်ဖြစ်တဲ့အတွက်ခဏလေးပဲညူးရပေါ့နော်နောက်ဆုံးတရေထက်ထည့်ပါဗျာဒါနောက်ဆုံးတရေပေါ့နော်အကုန်လုံးပေါင်းအောင်၃ရေချက်မှပြည့်တယ်ဗျာနောက်ဆုံးတရေပေါ့နော်ဒါတပိုးပကံလုံးနောက်ထပ်တစ်လုံးစာလောက်ထပ်ပြီးတော့ထည့်ပါလေဗျာပိုးပကံလုံးလေးနဲ့တစ်လုံးစာလောက်ထည့်ပြီးတော့ကျွန်တော်ပုံလေးအုပ်ပြီးတော့နောက်ထပ်5မိနစ်လောက်ဆောင်အောင်နော်5မိနစ်လောက်ဆောင်ပြီးတော့ကျွန်တော်နည်းနည်းပေါင်းမှုနောက်ကြည့်တော့အာလူးလေးနူးမနူးစမ်းကြည့်ပါမယ်ဗျာအသားတော့ကြက်ပြီးသားပေါ့နော်အသားတွေကနည်းနည်းကြက်သွားပြီအခုလူရဲ့တိတ်မနူးသေးရဲ့ပြတ်နောက်ထပ်ကျွန်တော်5မိနစ်လောက်ထပ်ပြီးတော့အဖုံးလေးအုပ်ပြီးတော့ပဲထပ်ပြီးတော့ချက်ထားပေးရပါမယ်ဗျာโอเคနောက်ထပ်5မိနစ်လောက်ချက်ပြီးရင်ဒီသားမှာကျွန်တော်အာလူးလေးလည်းနူးပြီပေါ့နော်အာလူးလေးနူးပြီစမ်းကြည့်မယ်အာလူးလေးရဲ့စိတ်လို့ရပြီဆိုတော့ဒီသားလေးမှာကျွန်တော်ဒါဆိုရင်ရပါပြီဗျာအဲ့တော့အရန်ကိုလွယ်လွယ်လေးချင်းတော့ဝန်နယ်ကနေအာချင်းချင်းငန်းဆက်ဆက်လေးချက်နည်းလေးဖြစ်တယ်ဗျာ။တော့ပုံမှန်ဆိုတော့နော်ဝန်နယ်ရောအာလူနယ်ရောတော့ချက်လေးချက်စားမယ်ဒါအခုလိုမျိုးလေးချင်းချင်းငန်းငန်းဆက်ဆက်လေးချက်စားပို့ပြီးတော့မှလိုက်ပါရဲ့ဗျာ။အဲ့ကျွန်တော်စားလို့ရပါကြအရန်ကိုလွယ်ကူရွှေရှင်မှာအရင်ကတည်းကလိုက်လန်ချက်စားကြည့်ကြပါအောင်ဗျာ။ဒါရပါအောင်ဗျာ။วันไหนแบบประมาณอาชีพเนี่ยหนูเนี่ยด้วยดาวเนาะ
မလို့ပြီပဲဆိုတော့ပုံမိုက်တော့အမအရင်လည်းကောင်းတယ်ကောင်းမယ်မလို့ဆိုတော့ယူလိုက်ပါဆောင်လို့ရပါဘူးအရင်ဆိုတော့ကျိုးကနည်းနည်းမှာပါနော်အဲ့အရင်ရောအမှုကပါပါနော်တော့ပါညာ။ဟောဆက်လုပ်ပြီးပါမယ်နော်။ဆက်ဆက်လေးပါနော်။ဒီမလေးချန်နီလေးကိုအရှင်းမပြောလို့လေးပြတယ်။ငယ်ရင်တော့လိုက်ပြီးချက်ဆက်လေးပါနော်။ဟောဆက်လုပ်ရင်ကောင်းမယ်။ဒီလိုလေးကတော့ပါပဲ။ဘိုင်ဘိုင်။